Hello guys, welcome back to my YouTube channel. ကျွန်တော်ရဲ့ YouTube channel လေးနဲ့ပြန်လည်း video ကြိုးဆိုလိုက်ပါရစေ။ဒီတစ်ခါ vlog လေးကတော့ကျွန်တော်က private cinema မှာရုပ်ရှင်သွားကြည့်မှာပဲဖြစ်ပါတယ်။အာကျွန်တော်အခုမေမျိုးရောက်နေပေါ့နော်။အာမေမျိုးရောက်နေရဲ့ hotel မှာလဲ private cinema ရှိရဲဆိုတော့ကျွန်တော်အခုရုပ်ရှင်သွားကြည့်မှာပဲဖြစ်ပါတယ်။ရုပ်ရှင်မကြည့်ရလဲဒီ covid စတာတွေကဆိုတော့နှစ်နှစ်ကျော်လောက်တော့ကြာနေပေါ့နော်။အဲ့တော့ရုပ်ရှင်အောင်မှာရုပ်ရှင်မကြည့်ရလဲအရန်ကြာနေပြီ။အခု hotel မှာလဲ private cinema ရှိရဲဆိုတော့ ကွတ်တီပဲပေါ့နော်အဲ့တော့ကျွန်တော်နဲ့အတူတူရုပ်ရှင်သွားကြည့်လိုက်ရပါကြမယ်ဆရာအခုကျွန်တော်ခုသွားမှာပဲဖြစ်ပါတယ်တာတာဆိုအခုရုပ်ရှင်ကြီးပို့ရောက်ပါပြီရုပ်ရှင်ကြီးမှာကိုတို့ဖောက်ဖုံးကိုတို့ဟိုတယ်ကဆာဗစ်ဖရီပေးပါတယ်ခုဖောက်ပေးမှာမလို့စောင့်နေရပါ ဒါကတော့ကျွန်တော်ကိုယ်တိုင်အာတာပူစီလုပ်နေရပဲဖြစ်ပါတယ် ရပါပြီ။ရွှေရှင်သွားကြည့်ပါမယ်အခု ကျွန်တော်ရုပ်ရှင်လည်းကြည့်ပြီးသွားပြီဆိုတော့အခန်းပြန်တော့မယ်။ Story vlog လေးကိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။Thanks for watching. See you next vlog.